မြန်မာမျိုးသမီးကစားသမားတွေကိုပြည်ပကလပ်တွေစိတ်ဝင်စားမှုများပြားမြန်မာလူမျိုးစင်အမျိုးသမီးအသင်းကကစားသမားတွေကိုပြည်ပကလပ်အသင်းတွေခေါ်ယူဖို့အတွက်စိတ်ဝင်စားမှုများပြားနေပါတယ်မြန်မာမျိုးသမီးဘောလုံးလောကမှာပြည်ပထွက်ကစားမှုတဲ့ကစားသမား2ယောက်ပဲရှိခဲ့ပြီးသူတို့ကတော့ခင်မာလာထွန်းနဲ့ဝန်းနေကြီးထွန်းပါဝန်ထံကြီးထွန်းကတော့ကလန်အသင်းအများဆုံးကစားထားတယ်ကစားသမားဖြစ်ပြီးအိန္ဒိယထိုင်းနဲ့မလေးရှားကလပ်အသင်းတွေမှာကစားခဲ့ပူပါတယ်လက်ရှိမှာတော့မြန်မာလူဝေစင်အမျိုးသမီးအသင်းကိုယ်လှယ်ကစားသမားနော်တထက်ဝီနဲ့တိုက်စစ်မှုစံတော်တော်ကိုပြည်ပကလပ်တွေစိတ်ဝင်စားနေပါတယ်မြန်မာမျိုးသမီးကစားသမားတွေပြည်ပထွက်ကစားခွင့်ရဖို့အတွက်ကူညီပေးမယ်လို့ဝန်ထံကြီးထွန်းကဆိုပါတယ်